ကျွန်တော်တို့ရဲ့ channel ကိုကြိုက်ຊູອັບ bbene ကြရတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ channel မှာတည်ဆောင်းပါးများနဲ့ဗဟုသုတကြောင်းရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာစစ်အာဏာရှင်ပေါ့ကျွန်တော်စစ်စူရအုပ်ချုပ်ရေးပေါ့နော်စစ်စူရအုပ်ချုပ်ရေးကြောင်းမဟုတ်ဘူးလူကြီးကပြောကြတဲ့နိုင်ငံမွေးတာဟာတိမိုကရေစီနိုင်ငံမဟုတ်လို့ အိုလ်ချိုရည်အာနာရှယ်စနစ်ကြောင့်မို့ဖြစ်ရတာလို့ပြောကြတယ်စစ်စိုးရပေါ့နော်စစ်စိုးရကြောင့်လို့ပြောရတယ်အာတဖက်အเจ้าကောတဖက်မကောင်းပြောကိုအာနာရရဖို့အတွက်နော်ကိုညရာရဖို့အတွက်အပြအလထိုးနဲ့တိုက်ခိုက်အဝါရတွေဆွဲသူကမှားတယ်ငါကမှန်တယ်ဘာညာဆိုတဲ့အခွဲအပြေးပေါ့အဲ့တော့ပါတီတွေရဲ့နိုင်ငံရေးသမားပါတီတွေရဲ့ရှင်ပြိုင်မှု no အ nice e ဲ့တော့နိုင်ငံရေးကြီးကမွေးရတာပါကြောင့်လဲဆိုတော့ကြာတော့နိုင်ငံရေးမတိမငင်ဖြစ်လို့မွေးရတာလို့ပြောခြင်းတည်းအစစ်အုပ်ချုပ်ရေးဆိုတာကလည်းအဲ့ဒီနိုင်ငံရေးမတိမငင်ဖြစ်လို့အုပ်ချုပ်ရတာเนาะနိုင်ငံရေးမတိမငင်ဖြစ်လို့စစ်အုပ်ချုပ်ရေးဆိုတာဖြစ်လာရတာအဲ့တော့တာမန်ကြည့်ရင်ကတော့စစ်အုပ်ချုပ်ရေးကြောင့်နိုင်ငံအင်းနင်းလို့ထန်တိကျွေကျွေတယောက်ယောက်ပေါ့อืมအဲ့လိုပဲထင်ကြတာ တကယ်တမ်းကြတော့မဟုတ်ပါဘူးဆဲဥချုပ်ရေးဆိုတာကနိုင်ငံရေးမတိမငြိမ်ဖြစ်လို့အစ်အုပ်ချုပ်ရေးပေါ်လာရတာနိုင်ငံမွေးရတဲ့ဆိုတာကလည်းအဲ့ဒီနိုင်ငံရေးမတိမငြိမ်ဖြစ်လို့ဇီဝရေးကိုသောချပြီးမှရန်တရားကောင်းကောင်းနဲ့ဖြစ်လို့မွေးတာဆဲဆိုရအုပ်ချုပ်ရေးဆိုတာကလည်းနိုင်ငံရေးမတိမငြိမ်ဖြစ်လို့ပေါ်လာရတာနော်မင်းတို့ဖတ်စာပရဏာနေချမ်းကွဲတွေဘာညာတွေပေါ့ အဲ့တော့အလုံးသဘောပေါက်ထားရမှာကစီဘွားနိုင်ငံမွဲတယ်ဆိုတာကစစ်အုပ်ချုပ်ရေးကာလမှာနိုင်ငံမွဲတယ်ဆိုတာထုံးစံပဲဗာကြောင့်လဲစစ်အုပ်ချုပ်ရေးဆိုတာနိုင်ငံရေးမတိဩအမျိုးမျိုးပေါ့ဝါရခွဲတွေနဲ့အဲ့လိုဖြစ်နေတဲ့အချိန်ကာမျိုးမှာနော်အဲ့လိုဖြစ်နေတဲ့အချိန်ကာမျိုးမှာစီဘွားရေးကိုနိုင်ငံတော်ရဲ့စီဘွားရေးရန်တရားဒါဒီကိုကောင်းမွန်စွာလေပတ်နိုင်စွာမရှိဘူး အဲ့လိုကမမစားလက်ပတ်နိုင်စားမရှိလို့နိုင်ငံမွဲတာမဆမ်းဘူး။ဟိုမင်းတို့နိုင်ငံရေးသမားတွေကဘယ်တော့မှမပြောဘူး။နော်။နိုင်ငံရေးသမားတွေကမပြောဘူး။အဲ့ဒါစစ်အုပ်စုရဲ့အကြောင်းကိုစစ်အစိုးရအကြောင်းကိုမွေးရတာပဲဒါပဲသူတို့ကမွန်းတက်ကြတာ။ဒါပဲအမြီးတက်ကြတာ။ဒါပဲလက်ညှိုးထိုးကြတာ။စိုးရချင်းလေ။နော်။၈၈အရင်ခင်းကြီးဟာဆုံးနေတာပဲ။အဲ့တော့နိုင်ငံရေးမတီမငယ်ဖြစ်တော့ คุณน่ะกซีบัวยิปิดดูหลุดๆหล่าๆลุกไกซ้าตอกคื้นดิเนาะยานิยาကိုကောင်းစွာလေပတ်နိုင်ဇွမ်းနေဟာဆုံးชုံးနေရတာပဲအဲ့ဒီဆုံးชုံးနေမှုကြောင့်မို့နိုင်ငံမွေးရတာရှင်းရှင်းလေးเนาะကိုပိုင်เนาะမသေးရင်မဖြစ်လို့မသိရင်မဖြစ်လို့အာနာဝင်อยู่ရတာအဲ့တော့ตัปเจมะโบเต่ပို့กว่าเนาะစิอานาสิสဆိုတာရှင်းရှင်းပြว่าရင်ตัปเจมะโบเต่ရတာเนาะ အဲ့တော့တက်ပြက်နေမှာကတော့မင်းတို့စိဖဝေးအဲစိမပြေတာကတော့မဆမ်းဘူးဟုတ်တယ်မလားမင်းတို့နေဝင်းကြီးအာနာသိင်္ဂရာလေးကွာဟောပါလို့အာနာသိင်္ဂရာတွေသဘောတော့ကမင်းတို့စောမောင်တို့ဘာလို့ညာတို့ဒါရီယာဥတန်းရွှေတို့ဟာနိုင်ငံတော်ကြီးကမတိမငိမ့်ဖြစ်ပြီးမှအဲ့ဒီပြက်နိုင်ငံရေးအရှုပ်ရှင်းပြဿနာကြီးတရားအဲ့တာကြီးတရားနော်မငြိမ့်နိုင်မငြိမ့်နိုင်ဖြစ်နေတာလေအဲ့တော့တက်ပြက်မှဗိုလ်တေရရတဲ့အလုပ်ဟော အဲဒီပိုင်းစစာလေးပြောမှာပေါ့ပြောစရာတွေတော့အများကြီးရှိတယ်ခန္ဓာတစ်ခုစီပေါ့ဒီလိုက်မှာတော့ဥစဉ်ဓာတ်လေးပဲပြောအောင်မယ်နော်ငပိန်းနေ့တွေမင်းတို့လိပရဲသမားတွေလူခေရဲသမားတွေအဏီတွေ NLD တွေပေါ့กว่าနော်တများပြောတိုင်းစစ်အုပ်ချုပ်ရေးမှုစစ်အစိုးရအုပ်ချုပ်ရေးကြောင့်မဟုတ်နိုင်ငံပွဲရတာဘာညာအဲ့ဒီဝါထမိုင်းတွေအဲ့ဒါကြောင့်မင်းတို့ကဟာစစ်တပ်မင်းတို့ကိုတိခိုက်လာမယ်ဆိုရင်တော့မရတော့ဘူးနော်ဒီမိုကရေစီမကောက်လို့ဘာကြီးပဲဖြစ်ဖြစ်စစ်စိုးရမဟုတ်ဘူး ဆွေဆူရမတာမို့ဘူးဘယ်စနေပဲအုပ်ချုပ်အုပ်ချုပ်သူတို့အိုးအိမ်စည်းစိမ်သူတို့ရဲ့လွတ်လပ်မှုသူတို့လူချင်းနဲ့အခွင့်အရေးမရရင်ဒီကောင်ကတော့ဘယ်ဆူရမသူတို့ကလက်မခံဘူးအဲသူတို့လူချင်းနဲ့ရမယ်ဆိုလို့ရှိရင်ကတော့လေသူတို့ဖြစ်ချင်သူတို့ဖြစ်ရမယ်ဆိုလို့ရှိရင်ဘယ်ဆူရပဲအုပ်ချုပ်အုပ်ချုပ်သူတို့ကသဘောကျတယ်ဒါပြည်သူတွေသဘောဝပဲနော်အဲ့တော့ကပြောချင်တာကမင်းတို့ငငတော်မွေးရတာဟာမင်းတို့နိုင်ငံရေးသမားတွေကပြောကြတာ တကယ်ကြံကြရတော့သူတို့လို့ရကြအောင်လို့နိုင်ငံမွေးရတာကိုသူတို့ကနိုင်ငံရေးသမားတွေကဘယ်တော့မှမပြောဘူး။ဟောငတို့နိုင်ငံရေးသမားတွေအကွဲပြဲကြအောင်လို့နိုင်ငံရေးကြီးကပြဋိပတ်ခါတွေဖြစ်ပြီးမှဟောမတိမငိမ့်မှုတွေဖြစ်ပြီးမှနိုင်ငံရေးဟောပြည်တနာပေါင်း61000ဖြစ်နေရတာအဲ့ဒါကြောင့်မို့နိုင်ငံမွေးရတာလို့နိုင်ငံရေးသမားတွေဘယ်တော့မှမပြောဘူး။တကယ်တရားခါကအဲ့ဒါတွေနိုင်ငံရေးသမားတွေပဲ นังไอ้ตม้าอยู่อกแว่เป้เจ้ามุวาระขเว๋นอวาระซ้วยวาระขเว๋ไอ้ดิไอ้ไอ้ใต้ขั่นเนาะเตี่ยวโกเตี่ยวตะเผ่โกตะเผ่ตะเผ่โกตะเผ่ตะเผ่โกตะเผ่ฉี่โทเนาะโทเน่ใต้แค่งาตาลินอหมางงาตาลินอกตรุไม่ก้าวบุตรุมาเรบาญะละหนูนี่โทเอ้ไอ้หมาปี่ดูดีกะเนลอนาหยองปี้มาหัวเว่กูปาไลตะเผ่กูปาไลแนไอ้หมาใส้ๆหมาๆดิกแว่อ้าไอ้หมาคะเรเนาะตะเผ่เนตะเผ่ နေ <lad> ာ Lust ်တိုက်ကြခိုက်ကြပေါ့ကွာအဲ့လိုဖြစ်နေမှာကတော့ရံဖြစ်နေမှာကတော့ဒီနိုင်ငံကြီးอ่ะဘယ်တော့မှဘလိုလုပ်စီးပွားမှာလဲဘလိုလုပ်စီးပွားရေးကိုလှုပ်လို့ရမှာလဲနော်ဒီနိုင်ငံကြီးอ่ะစီးပွားရေးជីပွားရေးရံရက်ကိုဘလို့မှကောင်းကောင်းမဝင်လဲပတ်လို့မရဘူးအဲ့လိုလဲပတ်လို့မရလို့နိုင်ငံမွဲတဲ့အကြောင်းကိုမင်းတို့နိုင်ငံရေးသမားတွေဘယ်တော့မှမပြောဘူးအဲထန်းသိကျွေးไก่ជីနေไก่ဆိုသလိုပဲတတ်ပြမှဘိုတယ်ရတဲ့တတ်မတော်ဆစ်ဆိုးရအုပ်ချုပ်ရေးကိုကြတော့တို့လေညှို့ထိုးချတာ နော်တက်ပြမဝိုတယ်မကတော့ဗမာလူဖြစ်တော်မူလေကွာနော်တိကပြန်စားရတာလေကွာနိုင်ငံကိုနော်နိုင်ငံရဲ့စည်းပွားရေးကြီးပွားရေးကိုလေပတ်နိုင်ဖို့မပြောနဲ့နိုင်ငံရဲ့တည်ငြိမ်အေးချမ်းရေးကိုအရင်လောက်နေရတာလေကွာနော်ဟိုဘဆွေးနွေးရဒီဘဆွေးနွေးရဟိုကထိန်းရဒီဘထိန်းရနော်ဟိုကကဲရဒီဘကဲရနဲ့ဒါဒီနေပဲလှုပ်ရှုပ်နေတဲ့အချိန်မျိုးမှာတော့ဘယ်လိုနည်းနဲ့မှမင်းတို့စည်းပွားရေးဖြစ်မှာမဖြစ်နိုင်ဘူး အဲ့တော့အဲ့လိုအခြေအဲ့လိုကာလနဲ့တိုက်ဆိုင်တဲ့အခါကျတော့ကာလတူပေါ့ကွာနော်ကာလတူပေါ့နိုင်ငံရေးအရှုပ်ရှေးပြသနာမတီးဘူးအဲမင်းတို့လိပရဲသမားတွေအနောက်ကအနောက်တိုင်းမီဒီယာတွေကပြောလာရင်နိုင်ငံရေးသမားတွေကပြောလာပြီဆိုရင်ရှိရနိုင်ငံရေးပညာရှင်ကြီးတွေပေါ့နော်သူတို့ပြောတဲ့နိုင်ငံရေးပညာရှင်ကြီးပေါ့နိုင်ငံရေးပါတဂူကြီးတွေကဝေဖန်သုံးတက်ချက်မှိုင်းတွေကဘာလာဆိုကာလတူပေါ့ထန်းသီးကြွေไก่ជីနေไก่ကာလတူနော် သင်ဒီကြွယ်ကဲဂျင်းနေကဲကာလာသူဖြစ်တဲ့အရာကိုကြိပ်ပြီးမှလေစစ်အုပ်ချုပ်ရေးကြောင့်မို့စစ်အာဏာရှင်အုပ်ချုပ်ရေးကြောင့်မို့ဘယ်နိုင်ကဘာအရရမှာမွေးတယ်ဆိုတာစစ်အာဏာရှင်အုပ်ချုပ်ရေးကြောင့်မို့မွေးရတာပါဆိုပြီးလက်ညှိုးထိုးကြတာနော်စစ်အာဏာရှင်အုပ်ချုပ်ရေးကြောင့်မို့နိုင်ငံတည်မွေးရတာပါခမနိုင်ငံကို03နော်နိုင်ငံကို03ရက်နေ့စပြီးမှလေလှုပ်အလုံးလုံးမှလှုပ်ခလုတ်ခေးလှုပ်နေရတဲ့စစ်အုပ်ချုပ်ရေးအာဏာရှင်စစ်အစိုးရပေါ့ အဲစေစိုးရဒီကိုပိုင်လက်ညှိုးထိုးတာသူတို့အထုတ်တဲ့ကာလမှာနိုင်ငံမွဲတာကြောင့်မို့မွဲလေးရှိတာကြောင့်မို့စေအစိုးရအထုတ်ရေးမှန်လို့ရှိရနိုင်ငံထဲကဘယ်နိုင်ငံမှဆိုမွဲတယ်လို့လက်ညှိုးထိုးကြတာအဲ့ဒါငပိန့်တွေကယုံကြတယ်ဗျာနော်အဲ့ဒါငပိန့်တွေကယုံကြတယ်ကောင်းလေးလည်းသုံးကြအောင်ကိုပိုင်ညာလေးလည်းသုံးကြအောင်နော်ကိုပိုင်ညာအုန်းနောက်ကလေးလည်းသုံးကြအောင်ဒါလားနိုင်ငံရေးသမားတွေကဗဇသမားတွေ လည်းတမလို့ဘုနော်အဲသူတို့ဗစမြားလို့နိုင်ငံရအခွဲပြဲဖြစ်တာနော်သူတို့ဗစတရားမြားလို့ဗစကလည်းစီမဆောင်းဘူးနော်ပြောသည်မပြောသည်လည်းမသိဘူးနော်တဖက်ကလက်ညိုးထိုးဆရာရှေ့မရှိရှေ့အကြံဖန်ထိုးကောင်းကောင်းနဲ့ပြွာကောင်းကောင်းနဲ့မဲဆွဲစီယုတ်နိုင်တဲ့သူကမဲရတာပဲအဲ့ဒီညမှာတဖက်ကလည်းမခံကျင်တဲ့သူနဲ့ဆိုတော့ကြာတော့နိုင်ငံရပြတိပခအခွဲပြဲနေနေဖြစ်တာပဲ အဲ့တော့နိုင်ငံကဘာအရမကြည့်လိုက်မှဆိုရင်နိုင်ငံအသီးသီးပဲနော်ကဘာအရအရမကြည့်လိုက်မှဆိုရှင့်နိုင်ငံအသီးသီးဟာဘယ်နိုင်ငံမဆိုအကွဲပြဲဖြစ်တယ်ဆိုရယ်ဗဇတ်တမနိုင်ငံရေးသမားတွေကြောင့်ဖြစ်တာပဲနော်ဗဇတ်တမနိုင်ငံရေးသမားတွေကြောင့်ဖြစ်တာလက်တွေ့မဖြစ်ဘူးနော်လက်တွေ့မဖြစ်ဘူးအဲ့တော့လက်တင်ဖြစ်တာကဘင်းတို့စစ်အစိုးရဒီပဲဖြစ်တာလက်ညိုးထိုးရမကောင်းတာဆိုရင်တို့ကြောင့်ကောင်းတာဆိုရင်ငါတို့ကြောင့်ဆိုပြီးမှလေ အဲအဲဒါလို့လို့တာနိုင်ငံရေးသမားတွေစဒီတိုင်းပဲနော်အဲ့တော့ပါဇတ်သမားတွေပဲရှိတာနိုင်ငံကိုတကယ်လို့ဆိုရင်အနိုင်ငံရေးပဋိပက္ခဖြစ်ပြီဆိုရိုးရှိရလေအဲ့ဒီနိုင်ငံရေးပါဇတ်သမားနိုင်ငံရေးသမားတွေကြောင့်ဖြစ်တာပဲနိုင်ငံရေးပဋိပက္ခဖြစ်ရနော်အကွဲပြဲတွေဖြစ်ပြီဆိုရဲ့ပါဇတ်သမားတွေကြောင့်ဖြစ်တာနော်တန်နဲ့တမ냐မကောင်ကြောင်းနင့်ကံပြောအဲ့ဒါလည်းနော်တမ냐မကောင်ကြောင်းနင့်ကံပြောအဲ့ဒါလည်းအမုန်းတွေဖြစ်ပြည်သူရအကွဲပြဲဖြစ်နိုင်ငံရေးမတူမညီဖြစ် လက်ဒီဘာမှအလုံးဖြစ်ဘူးနိုင်ငံရေးသမားတွေဆိုတာကအဲ့ဒါလို့နိုင်ငံရေးသမားတွေကြောင့်မို့နိုင်ငံတော်ကြီးဟာဘယ်နိုင်ငံမဆိုကဘာရဲ့ရမှာနိုင်ငံရေးသမားတွေနိုင်ငံရေးပဋိပက္ခမတီးမငြိမ်မှုတွေစုပုံအောင်ကြွားမှုတွေဖြစ်ပြီးမှအဲ့ဒီရန်တရားတွေပြည့်စည်လို့လေအဲ့ဒီနိုင်ငံတွေဟာမွေးကြတာ အဲ့ဒီနိုင်ငံကြီးမွဲလို့တက်ပြက်ပြီဆိုခါကြာမှစစ်ဆူရဆိုရစစ်အုပ်ချုပ်ရေးဆိုတာကအဲ့ဒါတက်ပြက်မှဗိုလ်တဲပြီးမှနေရာဝင်ယူရတာနော်စစ်အုပ်ချုပ်ရေးဆိုတဲ့အရာကအဲ့ဒီတက်ပြက်မှဝင်ရနော်နိုင်ငံရေးသမားတွေကြောင့်မို့နိုင်ငံတော်ရန်ပြက်ပြက်တက်တော့စည်းပွားရေးကကောင်းကောင်းမလဲနိုင်ဘူးမလဲနိုင်တော့နိုင်ငံရေးမွဲရပြီအဲ့ဒီမွဲတဲ့အခိုက်နဲ့စစ်ဆူစစ်ဆူရအုပ်ချုပ်ရေးကာလနဲ့ကတထပ်ထဲတထပ်တည်းပဲညားတာဘယ်နိုင်ငံမဆိုးဘူး န no? ော်ကဘာအဲ့ရကနိုင်ငံအသီးသီးကိုကြည်လိုက်ဘယ်နိုင်ငံမဆိုအဲ့တိုင်းကြီးတယ်မဲ့နော်အဲ့တိုင်းကြီးတယ်